ကကြီးကကြောင်မလုံးနဲ့ Don't be grumpy. ပြဿနာမရှာနဲ့ Don't make trouble. မဆက်စုနဲ့ Don't be nosy. တဝင်မတူနဲ့ Don't be jealous. သူကဆက်ဆက်ထိမခံရဲ့ He is touchy. How sweet. ချစ်စရာကောင်းလိုက်တာ You're my treasure. မင်းဟာငါရဲ့ယတနာတစ်ပါးလေးပါ I'm crazy about you. မင်းအကြောင်းလေးတွေယူသွနေမိပြီ You're really lovely. မင်းကတကယ်ကိုချစ်ဖို့ကောင်းတာပဲနော် Are you suffering? မင်းခံစားနေရသလား I found the love inside of me. ငါကိုယ်ထဲကအချစ်စစ်ကိုငါရှာတွေ့သွားပြီ He is my one and only. သူကကျမရဲ့တူးလေသောချစ်ရသူလေးပါ Don't mind me. ငါကိုစိတ်မဆိုးပါနဲ့ Still forever alone? အခုထိတယောက်တည်းပဲလား My life is just about to start. ငါဘဝကိုအခုမှစတင်တော့မလို့ Yeah. Make sure to bundle up. အေးအနှွေးထဲထူထူဝတ်ထား What gave you the idea? ဘလို့သဘောပေါက်တာလဲ I feel very much alone. ငါအားငယ်မိတယ်ကွာ I'm attached to you. ငါမင်းအပေါ်တွေ့တာနေမိပြီ I'm nothing without you. မင်းမရှိတဲ့ငါဘဝဟာအလကားပါဟာ I'm sinking in her love. သူမရဲ့အချစ်နုံထဲမှာနစ်မြုပ်နေပြီရေစာလာပြီ I'm getting thirsty. ဗိုက်စာလာပြီ I'm getting hungry. အိတ်ချင်လာပြီ I'm getting sleepy. စိတ်တူလာပြီ I'm getting angry. ပင်ပန်းလာပြီ I'm getting tired. အေးလာပြီ I'm getting cold. အနှဲငယ် A few. အနှဲငယ် A few. နည်းနည်း A little. နည်းနည်း A little. တချောင်းစာလက်မှတ် A one-way ticket. တချောင်းစာလက်မှတ် A one-way ticket. အသွားပြန်လက်မှတ် A round-trip ticket. အသွားပြန်လက်မှတ် A round-trip ticket. 300ကီလိုမီတာခန့် About 300 kilometers. 300ကီလိုမီတာခန့် About 300 kilometers. လုံလောက်သလား Is that enough? လုံလောက်သလား Is that enough? နည်းနည်းပါ Just a little. နည်းနည်းပါ Just a little. အဲ့ဒါထက်ပိုတယ် More than that. အဲ့ဒါထက်ပိုတယ် More than that. အဲ့ဒါလုံလောက်ပါတယ် That's enough. အဲ့ဒါလုံလောက်ပါတယ် That's enough. အဲ့ဒါအယမ်းများတယ် That's too many. အဲ့ဒါအယမ်းများတယ် That's too many. အဲ့ဒါအယမ်းများတယ် That's too much. အဲ့ဒါအယမ်းများတယ် That's too much. ပိုတက်တာလာပြီ I feel much better. ပိုတက်တာလာပြီ I feel much better. Carry on. ဆက်လုပ် No idea. ဘာမှမသိဘူး Say again. နောက်တစ်ခေါက်ထပ်ပြောပါဦး Be clever. လိမ္မာပါ Who else? ဘယ်သူရှိသေးလဲ Which guy? ဘယ်ကောင်လဲ Which floor? ဘယ်အထက်လဲ I'm exhausted. ငါအယမ်းပင်ပန်းတယ် It's over. ပြီးသွားပြီ Good job. တော်တယ်ကောင်းတယ် Possibly not. မဖြစ်နိုင်တော့ဘူး Better talk. ပြောတင်တာပေါ့ What again? ဘာဖြစ်ပြန်ပြီလဲ What new? ဘာထူးသေးလဲ What that? ဘာတွေလဲ What curry? ဘာဟင်းလဲ